cái đó thì mà summary này bắt bây giờ đây rồi nó thì test thì self test thì display lâu đã rồi high lâu đã rồi lên là chịu nó đây là thì mà nó mà test theo tôi chỉ lại bỏ nó ok đây thì mà test của UV thì mà test này bắt đầu format bỏ nó ai format của tôi chỉ lại format của tôi chỉ nó thì mà summary test thì nó bịa thả đấy bịa thả thì bảo lúc đấy summary test của mình chỉ thả luôn rồi nó format là siêu hay mà summary test của mình chỉ thả tôi phiếu lại mấy xin summary test thì mình chỉ rồi alo thì mà level lên phiếu rồi ok nó ok bịa thả lại mấy xin mà summary test nó cứ ở đó mà project gì tất khu luôn à jet flow xí à rồi thì cả là nó rồi lời cứ tí chứ này à thì cứ đang nói với tôi này gì à lâu bỏ nó tôi ye wow nó rồi project summary test của rồi ID 0 နဲ့ဖော်ပြအောင်လုပ်လို့ရတယ်ဒါဆိုတော့ ID 1 2 3ဖြစ်နေတော့เนาะအဲ့တော့ project summary test ကိုအမှန်ချစ်လိုက်မယ်ဟောဒါဆိုဒီမှာ AID Microsoft Project Training ဆိုပြီးတော့ဒီမှာ Microsoft Project Training ဆိုတော့ဒီမှာဒါအားလုံး32ရက်ကြာမယ်ပေါ့เนาะ32ရက်ကြာမယ်ဒီမှာအောက်တော့မှတွေ့လာတော့ summary တစ်ခုမှဆိုတော့10ရက်ကြာတယ်9ရက်ကြာတယ်အဲ့ဒါတွေအားလုံးသူပေါင်းပလိုက်တာပဲဟုတ်ပြီเนาะအဲ့ဒါကိုတော့ပြန်ပြီးတော့နာမည်ပြန်ပြင်မယ်ဆိုရင်လည်းရတယ်โอเคเนาะဒီမှာ summary test ကိုတော့ဟာနာမည်ပြန်ပြင်လို့ရတယ်ဒီကောင်းရဲ့ ID ဒီပါဖြစ်မလို့ဆိုတော့သူရဲ့ ID ဒီ0ဖြစ်မှာပေါ့เนาะဒါ Ruby scope ဆိုရင်လည်းသူကဇော0ပြီဘာလို့ဆိုတော့ project တစ်ခုလုံးရဲ့သူက summary ရဆွဲကိုပြောနေတာလေ summary ရဆွဲကိုပြောနေတာโอเคအဲ့တော့နောက်ထပ် view တွေကတစ်ခုပြအောင်မယ် view ထဲမှာတို့ဘာရှိမလို့ဆိုဒီမှာ outline ဆိုတာရှိတယ်โอเคเนาะအဲ့တော့ဒါဒီကတော့တို့ကဒီမှာ outline မှာဘယ်လောက်ထိပြချင်တာတော့ level 2တော့ပဲပြချင်တယ်အဲ့ဒါဒီမှာ level 2 okay เนาะ level 2ဆိုရင်ဒီမှာဒီ level အောက်ကဟာတွေဒီမှာအောက်နောက်ထပ် level အရှိတဲ့ဟာတွေအားလုံးပျောက်သွားတယ်ဗောเนาะအဲ့ဒါလည်းlevel 1လောက်ပဲကြည့်ချင်တယ်ဆိုဒီမှာတွေ့လားထိတ်ဆုံးဟာတွေလောက်ပဲဒီမှာပြတော့တယ် okay เนาะအဲ့ဒီမှာ high ဖြစ်သွားတဲ့ဟာတွေဒီမှာရှိရယ်เนาะအဲ့ဒါဒီမှာတစ်ကနေဒီမှာခွန်ဖြစ်သွားတယ်เนาะဂျာထဲမှာမရှိဘူးလို့ရှိတယ်အဲ့ဒီတော့လိုတကူခောက်လိုက်တာဗောအဲ့ဒီအဖြူရောင်လေးဒီလိုဖြစ်သွားရဆိုရင်တော့ပြန်ပြီးတော့ချက်ကျင်နေဆိုဒီလိုလေးသူ့ပေါ်ပြန်နှိပ်လိုက်အဲ့ဒါဒီမှာပြန်ပြီးတော့ချဲတယ်โอเคเนาะပြန်ပြီးတော့ချဲတယ်โอเคအဲ့လိုမဟုတ်ဘူးအကောင်လုံးပြန်ပြီးတော့လိုတကူတန်းကြည့်ကျင်နေဆိုရင်ဒီမှာ outline မှာ all Subtasks ဆိုရှိတယ် all Subtasks ဆိုမှာဟိုဟာဒီပါတော့အကုန်လုံးဒီမှာပေါ်လာတယ်โอเคเนาะဒီမှာရှိတဲ့ ID 56 test ID 56ခုဆို56ခုလုံးပြန်ပေါ်လာတယ်ဟုတ်ပြီနော်အဲ့လိုမျိုးနဲ့တို့ကဒီဟိုဟာ test တွေ subtest တွေကိုအလွယ်တကူ high လုပ်လို့ရတယ်ကြည့်လို့ရတယ်โอเคနော်